Hello အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်ဒီ5 render ရဲ့ဒီ user manual ပို့ကျွန်တော်ဖတ်ပြမယ်ပြီးရင်ဖတ်ပြပြီးတဲ့အပြင်သူ့မှာဘယ် function တွေကိုဒီဘယ်လိုပုံစံမျိုးနဲ့လုပ်မလဲဆိုတဲ့ဟာကိုစာရောတကယ်ထဲထဲဝင်သိချင်တဲ့လူတွေနဲ့ပေါ့နော်စာအုပ်ကြီးဖတ်နေရတဲ့အတိုင်းလည်းမဖြစ်ရအောင်နောက်တစ်ခုကသူတို့ရဲ့ပြောပြထားတဲ့အချက်လက်အတိအကျပြည့်ပြည့်စုံစုံလည်းသိရအောင်တကယ် real life application ပေါ့နော်ဒီကောင်ကို application ဖွင့်ပြီးတော့ကျွန်တော်ပြမယ်ဆိုတော့အရင်ဆုံးဒီ user manual ကိုဘယ်မှာသွားဖတ်လို့ရမလဲဆိုရင်သူတို့ရဲ့ website ထဲမှာရှိတယ် user manual ဆိုရှိတယ်ကျွန်တော်ပြီးရင် link ပို့ပေးထားမယ်เนาะဒီ description အောက်မှာလည်းဒီ file ကိုသွားပြီးတော့ဖတ်လို့ရမယ် link ကိုပို့ပေးထားမယ်ဒီကောင်ကဒီ 5 render ရဲ့ version 2.0 ပေါ့เนาะလွန်ခဲ့တဲ့နှစ် version 2.0 မှာedit နောက်ဆုံးရေးထားတဲ့ဟာပေါ့အခုနောက်ပိုင်းဒီ2023 version 2.4 ဟာမပါသေးဘူးပေါ့နော် okay ဒါပေမဲ့သူ့ရဲ့လုပ်ပုံချင်းတွေအကုန်လုံးအတူတူပါပဲဆိုတော့ကျွန်တော်ဒါလေးကိုဒီ entity ဖတ်ပြမယ်စကားပြောရင်းပုံစံမျိုးနဲ့ပေါ့နော် okay ပြီးရင်ကျွန်တော်ဒီမှာပါမယ် interface တွေပါမယ်เนาะအဲအကြောင်းတွေပါမယ် workflow အကြောင်းတွေပါမယ်နောက်တစ်ခုဒီမှာဆိုရင်ပြီးပြီဆိုရင်အကုန်လုံးကိုတစ်ခုချင်းစီ user man guide ဆိုတဲ့အတိုင်းပဲเนาะ view ဆိုရင် view မှာပါဘယ်လိုလုပ်လို့ရမလဲ model materials environment အဲ့တော့အဲ့ဟာတွေအကုန်လုံးကိုကျွန်တော်တစ်ခုချင်းစီ breakdown လုပ်ပြီးတော့ပြောပြသွားပေးမယ်เนาะဒီလိုစာကြီးဖတ်မှာလည်းမဟုတ်ဘဲနဲ့ကျွန်တော်ရဲ့ဒီလုပ်ထားတဲ့အတွေ့အကြုံရောနောက်တစ်ခုကsoftware ထဲမှာပါတခါတည်းပြောပြသွားမယ်ဆိုတော့ဒါဒီ basic ကိုဒီ D5 ကို basic တက်ချင်တဲ့သူတွေအတွက်အများကြီးအထောက်အကူပြုလိမ့်မယ်ဆိုတော့ဒီဟာနဲ့ကြည့်ပြီးတော့ကျွန်တော်တို့ဒီ D5 ရဲ့ basic knowledge တွေဒီ theory တွေပေါ့နော်principles တွေအဲ့ဟာတွေအကုန်လုံးကိုတည်ထားပြီးဆိုရင်ကျန်တဲ့အလုပ်လုပ်တဲ့အခါမှာပို့ပြီးတော့မြန်ဆန်သွားလိမ့်မယ် okay เนาะဆိုတော့ကျွန်တော်တို့ quick stack ကနေစလိုက်ရအောင်เนาะအဲ့တော့ကျွန်တော် D5 program ကိုစဖွင့်လိုက်မယ်အဲ့တော့ download လုပ်တာကတော့ဘယ်လို download လုပ်ရမလဲဆိုတဲ့ဟာကကျွန်တော်ရဲ့အရင်ပြီးခဲ့တဲ့ဗီဒီယိုမှာတွားပြီးကြည့်လို့ရတယ်เนาะ download လုပ်တာလည်းလွယ်တယ်ဆိုတော့စပြီးဖွင့်လိုက်အောင် okay ကျွန်တော် D5 runner ကိုဖွင့်လိုက်ပြီเนาะ D5 runner ကိုဖွင့်လိုက်ပြီဆိုရင်ဒါဒီ welcome ဒီ screen ပေါ့เนาะဒါသူ့ကိုဘယ်လိုပြမလဲဆိုရင်เนาะသူကဒီမှာ D5 runner ရှိမယ် okay ပြီးရင်ဘယ်ကနေစမလဲဆိုတော့ welcome page လို့ခေါ်တာပေါ့နော် welcome page လို့ခေါ်မယ်အဲ့ထဲမှာဘာတွေရှိသလဲဒီမှာ new ရှိတယ် file တစ်ခေါ်ခြင်း new ရှိမယ်ပြီးရင် open file ကိုဖွင့်ပြီးသားတခုခုကိုမှရှိပြီးသားဆိုရင်ဒီကနေ open ဆိုပြီးတော့ဖွင့်လို့ရတယ်ဒါကကိုယ်လူတိုင်းသိတယ် recent မှာဆိုရင်ဒါကျွန်တော်ရဲ့လက်တလုံးမှာဖွင့်ထားခဲ့တဲ့ file တွေ project file တွေရှိခဲ့ရင်ဒီထဲမှာမြင်ရမယ်နောက်ပြီးရင် workflow မှာဘာတွေရှိမလဲဆိုကိုက 3D Max user လား Revit user လား Auto ArchiCAD user လား Rhino လား SketchUp လား C4D လားပြီးရင် Blender လားဆိုတော့အဲ့ဒီ software တွေပေါ်မူတည်ပြီးတော့သူတို့ရဲ့ပတ်သက်တဲ့ပေါ့နော် respective plugins ပေါ့နော်ဒီ converter plugin converter ပြောင်းပြီးချိတ်ပြီးတဲ့ D5 နဲ့ကိုယ့်ရဲ့ modeling လုပ်တဲ့ software နဲ့ချိတ်ပြီးတဲ့ converter ကိုပြောင်းdownload လုပ်ချင်တယ်ဆိုရင်ဒီမှာဒီကနေသွားပြီးတော့ download လုပ်လို့ရတယ် okay ဆိုတော့ဒါကdownload လုပ်ဖို့တက်ပဲပေးထားတာ okay ပြီးပြီဆိုရင် explore ဆိုတော့ဒီမှာဆိုရင်ဒီ explore မှာပါမလဲဆိုတော့ဒီ Scene Express ကိုဖားမယ်ဒါက Scene Express အကြောင်းကျွန်တော်ပြီးခဲ့တဲ့တစ်ပိုင်းမှာရှင်းပြခဲ့တယ် Scene Express ထဲမှာသူများတွေရဲ့လုပ်ထားတဲ့ D5 file တွေ free download လုပ်လို့ရတာတွေပေးထားမယ်နော်အဲ့ဟာလေးတွေကို download လုပ်ပြီးကိုက study လုပ်လို့ရတယ်အဲ့ထဲမှာဘာတည်လဲဆိုရင်နောက်ထပ်ဒီ demo scene တွေပေါ့နော် demo scene တွေမှာကြာရင်လည်းသူများရဲ့လုပ်ထားပေးတဲ့ဒါလက်တလို့ဟိုဘက် website ထဲကိုဝင်ကြမလို့ပဲနဲ့ဒီကနေ direct ဒီ button လေးကိုနှိပ်လိုက်ရုံနဲ့download ရတယ်ဆိုတဲ့ file တွေပါမယ် okay ဆိုတော့ပြီးပြီဆိုရင်ကျွန်တော်အောက်ကဟာတော့ကြည့်မယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ကိုမှာဒီ 5 account ရှိတယ်ဆိုရင် log in ဝင်ထားပါเนาะ log in ဝင်ထားတယ်ဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ဒီ account ရဲ့ status ကိုကျွန်တော်တို့ဒီမှာတွားပြီးမြင်လို့ရမယ်ပြီးရင် log out ဘာညာဆိုရင်လည်းဒီကနေလုပ်လို့ရမယ် okay ဆိုတော့ဒီမှာ okay ဆိုတော့
ဒါဆိုရင်ဒီမှာကြည့်အဲ့ကနေကျွန်တော်တွားပြီးနှိပ်လိုက်တယ်เนาะတခြားကျွန်တော်ရဲ့ account နဲ့ information တွေအကြောင်းတွေကိုဒီဘက်မှာပြန်ပြီးလုပ်လို့ရတယ်တကယ်လို့နောက်ဆုံးမကြိုက်ဘူးဆိုရင် unsubscribe လုပ်လို့ရတယ်เนาะဆိုတော့အဲ့ဒါက account နဲ့ပတ်သက်တဲ့အကြောင်းပေါ့ဆိုတော့ဒါရပြီးသွားပြီဆိုရင်ကို့မှာနောက်ထပ်ဘာတွေရှိလဲဟလား update တွေရှိသလားပြီးရင်တခြားဒီ5 year forum ကိုဒီကနေ click တစ်ချက်နှိပ်ရုံနဲ့ရအောင်သွားလို့ရမယ်เนาะနောက်ပြီးရင်ကို့မှာတခြားhelp center ဆိုတော့ခဏပြဿနာရှိရင်ဒီကနေသွားလို့ရမယ်နောက်တစ်ခုကဘာရှိမလဲဆိုရင် version ပေါ့နော်လက်ရှိကျွန်တော်ရဲ့ version ဒီ 2.4.1.1 okay ဆိုတော့စောစောလေးရမှာကျွန်တော်ဒီ D5 ကို upgrade လုပ်လိုက်တယ်ပေါ့နော်သူရဲ့ဒီ hotfix 2.1.1 ကိုစောစောလေးရမှာ update လုပ်လိုက်တယ်အဲ့တော့ကျွန်တော်ရဲ့software ဒီ up to date ပါ okay ဆိုတော့ဒီလိုပုံစံမျိုးနဲ့ဒါဒီ welcome screen ကနေဘာတွေလုပ်လို့ရလဲဆိုတဲ့အကြောင်းကိုဒါကျွန်တော်ပြောပြလိုက်တာ okay ဆိုတော့ဒီထဲမှာကျွန်တော်ဒီ quick start ကနေတွားပြီးဖတ်မယ်ဆိုရင် system requirements အကြောင်းကတော့ကျွန်တော်ပြီးခဲ့တဲ့ဘက်မှာပြောခဲ့ပြီเนาะအနည်းဆုံးအကြမ်းမြင့်ပြန်ပြောရရင် RTX series ကို RTX 2060ကနေပဲစပြီးတော့recommend ပေးတယ်အနည်းဆုံးကဘယ်လောက်ပဲရှိတယ်ဘယ်လောက်ရှိတယ်လဲဆိုရင် GTX အမျိုးအစား1060 6GB minimum ရှိမှရမယ် okay ပြီးပြီဆိုရင် RTX series ဆိုရင်တော့အဆင်ပြေတယ်ပြဿနာမရှိဘူး okay ဆိုတော့ဒါဆိုရင်သူရဘယ် format တွေဒီ G5 ကဘာဘယ် format တွေကိုတွားပြီးတော့ဟို support ပေးတယ်လဲပေါ့နော်ဘယ် format တွေကို support ပေးတယ်ဆိုရင်ကျွန်တော်တို့ဒီ sketchup format ဖြစ်တယ်ပေါ့နော် sketchup format ဖြစ်တဲ့ .skp အဲ့ဒါကိုမှ sketchup version 2017 and higher 2019အနည်းဆုံးအနှိမ့်ဆုံးရှိမှရမယ်နောက်တစ်ခုက D5.D5A ဆိုတဲ့ D5 render format ကို support လုပ်မယ်နောက်ပြီးရင် Rhino ရဲ့ 6.5 version and higher Rhino version ကိုသူက support လုပ်ပေးမယ်ပြီးရင် FPX ကို support လုပ်တယ်ဒါပေမဲ့သူဒီဘာမပါဘူးလဲဆိုရင် material information တွေမပါဘူးနောက်တစ်ခုက ABC format ABC format ကဘာအတွက်ဒီကနားလည်အောင်ပြောမလို့ဆိုဒီ animation လုပ်ထားတဲ့ modeling software မှာ animation လုပ်ထားတဲ့ဟာတွေကို D5 ထဲကိုထည့်ခြင်းနဲ့ဆိုရင်ဒီ ABC format နဲ့ထည့်မှရမယ် okay ဆိုတော့ဒါဆိုရင်ရပြီပြီးရင် preparation ဘာတွေပြင်ဆင်ရမလဲเนาะကိုယ့်ရဲ့ file ကိုဘာတွေပြင်ဆင်ရမလဲဒီ file ကိုမရောက်ခင်မှာပထမဆုံးတစ်ချက်က model တွေပေါ့နော်ကိုယ့်ရဲ့ model တွေ surface orientations တွေကို check လုပ်ရမယ်ပြီးရင်သူရဲ့ဒီ surface normals တွေပြီးရင်သူတို့ဒီမှန်မှန်ကန်ကန်ဖြစ်မလားဖြစ်ရမယ်ဆိုတဲ့အကြောင်းလေးတွေပေါ့နော်နောက်တစ်ခုက model ကိုတခြား complete လုပ်ထားပါခုနလိုbroken ဖြစ်နေတဲ့ model မဖြစ်အောင် overlapping surface တွေမပါရဘူးအဲ့ဒါမျိုးပါခဲ့ရင်ပြဿနာတက်လာနိုင်တယ်เนาะပြီးရင် UV coordinates တွေ UVW mapping တွေကတ်တာမျိုးတွေเนาะအဲ့ဒါမျိုးတွေတစ်ခါလေးလုပ်ခဲ့ရမယ် D5 ထဲမှာတော့ဒီ UV mapping တွေကို stretch လုပ်တာတို့ rotate လုပ်တာတို့เนาะ triplanar mapping တွေပြောင်းလို့ရတော့ညာလဲ original မကောင်းဘူးဆိုရင်ဟိုထဲမှာလည်းဘာမှပြင်လို့မရဘူး okay ဆိုတော့ဒါကဒီ G5 manual ကပေးထားတဲ့ quick start နဲ့တွားတာဆိုတော့ user interface ကိုတွားရအောင်ဆိုတော့ user interface ကိုကျွန်တော်တို့ file ကိုကြည့်ရင်းနဲ့တွားလိုက်အောင်เนาะအဲ့တော့ကြည့်ရအောင်ကျွန်တော်လောလောဆယ် new ခေါ်လိုက်မယ်เนาะအဲ့တော့ new sync နဲ့ရှင်းပြမယ် alright ဆိုတော့ဒီမှာပထမဆုံး D5 program စပြီးပွင့်မယ်ဆိုရင်သူကအခုလိုမျိုးကြာလာလိမ့်မယ် okay ဆိုတော့ဒီမှာဘာမှမပေါ်လာခင်မှာ beginners guide ရှိမယ်ဆိုတော့ဒါလေးကိုကိုဘာလဲဆိုတော့သိချင်เนาะအကြမ်းမြင် quick way ပေါ့เนาะအမြန်ပြီးသွားပြီးတော့လုံးသွားကြည့်လို့ရတယ်เนาะတကယ်လို့ကိုကတခြား program တွေနဲ့ familiar ဖြစ်နေပြီသားဆိုရင်လည်းဒီဟာလေးကိုတစ်ချက်ကြည့်အောင်နဲ့တယ်ဘာ function တွေကိုလွယ်လွယ်နဲ့မြန်သိနိုင်တယ်ဆိုတော့သွားကြည့်အောင် let's start alright ဆိုတော့ဒီကောင်ကဒါက selection tools ပေါ့နော်ဒီမှာပြထားတာ selection တွေဘာညာလုပ်လို့ရမယ်အဲ့တော့ပြီးမှကျွန်တော်တစ်ခုချင်းစီပြန်သွားမယ်နော်ဘယ်လိုခေါ်လဲဘာညာအစပြီးရင်lighting တွေ path တွေဟလာ particles တွေဒီကနေသွားလုပ်တယ်ပြီးရင်runner လုပ်မဲ့အကြောင်းတွေကဒီမှာပါမယ်နော် runner queue တွေဟလာ
အဲ့ဒါပါမယ်ပြီးရင်ဒီမှာ camera ကိုထိန်းချုပ်ခြင်းဒီကနေသွားပြီး viewport တွေ camera တွေထိန်းချုပ်ခြင်းဒီကနေသွားပြီးထိန်းချုပ်တယ် okay ဆိုတော့ဒါကိုပြထားတာ okay ပြီးရင် next အဲ့တော့ဒီမှာဆိုရင် orbit mode ပေါ့နော်ဒီမှာဆိုရင် mode က2မျိုးရှိတယ် fly mode နဲ့ orbit mode ဒီမှာတစ်ချက်သူပုံလေးပြထားတော့ကြည့်ရမယ်ဆိုရင်ကျွန်တော်တို့ orbit mode ကဒီ right click လေးကိုပဲနှိပ်ဖိပြီးဆွဲပြီးတော့ပေါ့နော်ဖိပြီးဆွဲပြီးတော့လှည့်တာလောက်ပဲရတယ်အဲ့တော့ကျွန်တော် orbit mode ကိုလုံးဝမသုံးဘူးဘယ်ဟာပဲသုံးလဲဆိုရင်ကျွန်တော် fly mode ကိုပဲသုံးတယ်နော် fly mode ကဒီ right click နဲ့ဆိုရင်လည်းဒီလို view ကို rotate လှည့်ပြီးကြည့်လို့ရတယ် orbit ပုံစံမျိုးကြည့်လို့ရတယ်နောက်ပြီးရင် scroll ကိုလှည့်လိုက်မယ်ဆိုရင် zoom in zoom out ရမယ်နောက်တစ်ခုက keyboard ကနေတော့ counter strike တို့ပါတော့ video game တွေ computer game တွေစော့ရင်သုံးတဲ့ key တွေပဲ AWSD နော် AWSD နဲ့ရှေ့တိုးမယ်နောက်ဆုံးမယ်ဘေးပညာရွှေ့မယ်ပြီးရင် Q ကအပေါ်တက်မယ် E ကအောက်ကိုဆင်းမယ်ဆိုတော့ဒီကောင်ဒီကျွန်တော်တို့အမြဲတမ်းလုပ်နေရမယ့်ကောင်ဖြစ်တယ်အဲ့တော့ကျွန်တော် fly mode တွေပဲသုံးမယ်ဆိုတော့ဒါလေးကို familiar ဖြစ်အောင်လုပ်ထားဖို့လိုအပ်မယ် okay နောက်တစ်ခုသွားရအောင်အဲ့တော့ဒီမှာ access နော် access window မှာဘာရှိမလဲဆိုတော့ material library ရှိမယ် model library ရှိမယ်ပြီးရင် particle library ရှိမယ်เนาะအကျဉ်းအားဖြင့် okay ပြီးမှအသေးစိတ်သွားမယ်နောက်တစ်ခုဆက်သွားမယ်အဲ့တော့ဒါဆိုရင်တော့ပြီးပြီပေါ့เนาะကိုကနောက်ထပ်အများ tutorial တွေများကြည့်ခြင်းနဲ့ဘာညာဆိုရင်ဒီကနေ tutorial ဆိုတော့သွားလို့ရတယ် help center ကိုသွားရမယ်ဒါမှမဟုတ်ရင်လည်း forum ကိုသွားလို့ရမယ် okay ဆိုတော့ဒါက interface မရောက်သေးခင်သူတို့ရဲ့ quick start ကိုကြည့်လိုက်တာအဲ့တော့ဒီမှာကျွန်တော် interface ကိုတွားရအောင် interface ရောက်ပြီဆိုတော့ဒီမှာပထမအောင်ဆိုနော်ကျွန်တော်တို့ဒီ panel ကြီးကိုကြည့်ကြည့်အောင်နော် main interface လို့ခေါ်မယ်အဲ့တော့ဒီမှာလက်ရှိအလယ်မှာမြင်နေရတဲ့ဟာကိုကျွန်တော်ဒီ 3D Max မှာဆိုရင်လည်း Viewport လို့ခေါ်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်လည်းဘယ်လိုခေါ်လဲဆိုရင် main Viewport လို့ပဲခေါ်ပါတယ်ဆိုတော့ဒီမှာဒီဟာကြီးလက်ရှိเนาะမြင်နေရတဲ့ဟာကြီးကိုကျွန်တော်တို့ viewport လို့ခေါ်တယ်เนาะဒီဟာကြီးကိုเนาะကျွန်တော်တို့အလုပ်လုပ်ရမယ့်ဟာဒီထဲမှာပဲအကုန်လုံးအလုပ်လုပ်သွားမှာဖြစ်တဲ့အတွက် viewport လို့ခေါ်မယ်နံပါတ်2ကဘာကိုပြောချင်တာလဲဆိုဒီအပေါ်ကဘာလေးပေါ့နော် navigation bar လို့ခေါ်တယ်ပေါ်ကနေသူဘယ်ထိပါမလဲဆိုဒီကနေပေါ့နော်ကျွန်တော်တို့ menu bar ပုံစံမျိုးဒီကနေဆုံးထိပါမယ် navigation bar navigation bar မှာဘာတွေလုပ်လို့ရတယ်လဲ navigation bar မှာကျွန်တော်တို့lights ပေါ့နော်ဒီမှာဆိုရင် lighting တွေကိုဒီကနေထည့်ခြင်းနေဆိုရင် lighting တွေကိုဒီကနေတွားပြီးထည့်လို့ရမယ်lighting အကြောင်းကိုတော့တစ်ခုချင်းစီအသေးစိတ်ကိုနောက်မှပြန်သွားမယ် okay ဆိုတော့ lighting တွေလုပ်လို့ရမယ်နောက်တစ်ခုဘာပဲပါမလဲဆိုရင်ပတ်လမ်းကြောင်းတွေပေါ့နော်လူတွေ vehicles တွေအဲ့ဒါတွေကိုလည်းကျွန်တော်တို့ဒီပတ်လမ်းကြောင်းနဲ့တွားလို့ရမယ်ပြီးရင်အပင်တွေပါညာနော် site ချင်တယ်အဲ့လား vegetation tools ပေါ့နော်ဒါကကြတော့ဒီ brush လေးပို့လိုက်အောင်နဲ့အပင်တွေနော် brush လေးပို့လိုက်အောင်နဲ့အပင်တွေပေါက်လာတာမျိုးတွေလုပ်လို့ရတယ်နော်ဆိုတော့အဲ့ဒါကိုဒီထဲကနေသွားလုပ်တယ်နောက်တစ်ခုက particle system particle တွေကိုဆိုရင်ဒီကနေသွားပြီးတော့အပ်လို့ရမယ် okay ဆိုတော့နောက်တစ်ခုဆိုတော့ဒါက navigation bar ပေါ့နော်ဒီမှာ navigation bar အဲ့ဒါပြီးပြီဆိုရင် number 3ကဘာပြောချင်တယ်လဲဆို scene control number 3ကဒီကောင်နော်ဒီမှာ number 3ကဒီကောင်ဒီကိုယ့်ရဲ့ 3D scene ကို control လုပ်ချင်တယ်ဆိုရင်သူ့ထဲမှာသွားလုပ်လို့ရတယ်နော်အဲ့တော့ဘာရှိမလဲဆိုရင်ဒီမှာဆိုရင်ဒါကကျွန်တော်တို့ model mode ပေါ့နော် model မှာmove rotate လုပ်မှာလား scale လုပ်မှာလားနော်အဲ့နှစ်ခုကို shortcut က V ပြီးရင်သူ့နှစ်ခုအပြောင်းလဲလုပ်ချင်တယ်သူက rotate နဲ့ move နဲ့ကတွဲရက်ပါတယ်နော်တွဲရက်ပါတယ်အဲ့အတွက်ဒါတွေအသေးစိတ်ပြီးပြန်ပြောပြပေးမယ် rotate တွေပါဆိုရင်ဒါမျိုး model ရဲ့ control လုပ်ချင်တယ်ဆိုရင်ဒီမှာတွားလုပ်လို့ရတယ်နောက်တစ်ခုကဒီမှာဆိုရင်ဒီ wall scaler ပါညာပေါ့နော်ဒီ wall အဲ့ဟာမျိုးတွားလို့ရတယ်နောက်တစ်ခုကmaterial ကို pick လုပ်တဲ့ဟာပေါ့နော်ဒီ material pick ကလေးရှိတယ်ဆိုတော့ဒါလေးကိုလည်းဒီထဲမှာကျွန်တော်တို့တွားလို့ရတယ်နောက်တစ်ခုဒီမှာ camera ရှိမယ်နော် camera အောက်မှာဒီ exposure ပါညာ camera နဲ့ပတ်သက်တဲ့ဟာအလုံးဒီအောက်မှာလုပ်လို့ရမယ်ပြီးရင် display ဆိုရင်လည်းဘယ်လိုကြည့်ခြင်းလဲ 2D 3D ကြည့်မှာလား wireframe ကြည့်မှာလားတကယ်live ကြည့်မှာလားပြီးရင် quality နော် quality smooth ရှိတယ်ပြီးရင် precise ဆိုရှိတယ်နော်ဆိုတော့ဒါလေးတွေ
သုံးလို့ရတယ်နောက်တစ်ခုကဒီမှာ fly mode နဲ့ orbit mode okay ဆိုတော့ဒါလေးတွေကိုကျွန်တော်တို့ပြန်ပြီးတော့အသေးစိတ်ပြန်ပြီးသွားတဲ့ခါကျရင်ရှင်းပြမယ် okay ဒီမှာလေးကဒီဘက်မှာရှိနေတဲ့ panel ပေါ့နော်အဲ့ panel ကိုဘယ်လိုခေါ်လဲဆိုရင်ကျွန်တော်တို့ဒီမှာ list ခေါ်လဲနော်တော့ list လို့ခေါ်တယ်သူရဲ့ list ထဲမှာကျွန်တော် layer စီပါမယ်နော် layer စီပါမယ်ပြီးရင် camera တွေ scene list ပေါ့ camera ကိုမှ10လုံးရှိရင်အဲ့10လုံးဒီမှာပေါ်နေလိမ့်မယ်နော် camera ရဲ့နာမည်တွေနဲ့အတူပေါ်နေလိမ့်မယ်နော်နောက်တစ်ခုကဘာရှိမလဲဆိုရင် layers တွေရှိမယ် layer တွေကို manage လုပ်လို့ရမယ်နောက်တစ်ခု object နော် object list နော် object တွေကိုဒီဘက်မှာ import လုပ်လိုက်တဲ့ဟာလားဒါမှမဟုတ်ရင် import ကဘယ် object လဲပြီးအကုန်လုံးကိုဒီထဲမှာသွားပြီးတော့ control လုပ်လို့ရတယ် hide လုပ်လို့ရတယ်ပြန်ပြီးတော့ဖွင့်ပိတ်တွေလုပ်လို့ရမယ် okay နောက်တစ်ခုကဘာလဲဆို number 5ဖြစ်တယ်ဒီဘက်ကညာဘက်ကကောင်ပါနော်ညာဘက်ကကောင် sidebar လို့ခေါ်တယ်เนาะဒီမှာကျတော့ကျွန်တော်တို့ဟိုမှာ 3max ဆိုပါမှာဆိုရင်သူ့ command panel လို့ခေါ်တယ်ဒီမှာကျတော့သူsidebar ဆိုပြီးခေါ်လိုက်တယ် sidebar ထဲမှာဘာရှိမလဲ skylight နော် skylight အကြောင်းရှိမယ် weather ရှိမယ်နော် skylight တွေ weather တွေနောက်တစ်ခုက effect တွေနော် effect တွေသုံးလို့ရမယ်post processing တွေသုံးလို့ရမယ်နောက် style တွေသုံးလို့ရမယ်နော် style တွေရှိမယ်ပြီးရင် color grading ဆိုတာရှိမယ် okay so color grading ကpro version မှာပဲပါလိမ့်မယ် okay ပြီးပြီဆိုရင်ဘယ်နေရာမှာပါရှိလဲဆို render mode render ချခြင်းပေါ့နော်ဒီမှာ pro version မှာပဲအခုလို့ဒီ VR icon လေးပြလိမ့်မယ် pro version မဟုတ်ဘူးရိုးရိုး free version ဆိုရင်တော့ဒီ icon ပြမှာမဟုတ်ဘူး okay ဆိုတော့ဒီမှာကြည့်အောင် render လုပ်ချင်တယ်ဆိုရင် image ကို render လုပ်ချင်ဒီကနေဒီဟာလေးကိုနှိပ်လိုက်ရုံပဲနော်ဒါလေးကိုနှိပ်လိုက်ပြီးရင်ဘာ mode ကိုအရင်ရွေးပေါ့နော်ဒါ image mode လား panorama mode လားနောက်ပြီးရင် FOV ဘယ်လောက်လိုချင်လဲဟလား focal length ဘယ်လောက်ရှိလဲဒီကနေပြန်ပြီးသွားချိန်ပေးလို့ရတယ်နောက်တစ်ခုဒီ aspect ratio မှာဆိုရင် window ဆိုရင်လက်ရှိပြနေတဲ့ window ရဲ့ size နဲ့ပေါ့နော် render လုပ်မယ်အဲ့လိုမှမဟုတ်ဘူးဆိုရင်ကိုကတခြားဒီလို ratio aspect ratio လေးတွေကိုတွားပြီးတော့ပြင်ပြီးတော့သုံးလို့လုပ်လို့ရသေးတယ်နောက်တစ်ခုဒီ output size ကကြတော့ 2K လိုချင်လားဟလား 4K လိုချင်လား 6K လိုချင်လား 8K လိုချင်လား 16K အထိပါလိုချင်လားဆိုတဲ့ဟာတွေအကုန်လုံးဒီထဲမှာလုပ်လို့ရတယ် okay ပြီးရင်ကျွန်တော်တို့ဒီမှာ custom လိုချင်တဲ့ custom လိုချင်တဲ့ဆိုရင်ဒီထဲကနေတွားပြီးတော့ကိုကရိုက်ထည့်ပေးလိုက်ရုံပဲနောက်တစ်ခု channel တွေပါကျွန်တော် save လုပ်လို့ရပါတယ် channel တွေမှာဘာတွေလုပ်လို့ရမလဲဆိုရင်เนาะဒီမှာ Z tab ဘာညာအကုန်လုံးတွေကိုလိုချင်တဲ့ဟာတွေမလိုချင်တဲ့ဟာတွေဖြုတ် okay ဆိုတော့ဒါတွေကိုကျွန်တော် render လုပ်တဲ့အခါမျိုးမှာပဲဒီစိတ်ပြန်သွားမယ်ပေါ့နော် okay ပြီးရင် format ကိုတုံးဘယ် format လိုချင်လဲကိုကပုံမှန်အဖြစ်သူက PNG နဲ့ပေးထားရပေါ့နော်ဒီဟို free version မှာဆိုရင်အခု pro version မှာဆိုရင်တော့တခြား tip file တွေ raw file တွေเนาะမျိုးတွေ targa တွေ jpeg တွေ save လုပ်လို့ရတယ်เนาะ okay အဲ့ဒါအားလုံးပြီးသွားပြီဆိုရင်ကျွန်တော်တို့ render တကယ်အစစ်ချမယ်ဆိုရင်ဒါလေးနှိပ်လိုက်အောင်မယ်ဒါလေးနှိပ်လိုက်ရင်ဘယ်နေရာမှာတိတ်မလဲပါညာသူတို့မေးပြီးတော့ render ချမယ်ပြီးရင်ဒီကောင်နောက်ထပ်ကဘာရှိလဲဆိုရင်render queue ပေါ့အဲ့တော့ဒီကိစ္စကနောက်ထပ်တစ်ပိုင်းမှာ render တွေလုပ်တဲ့အကြောင်းမှာပြောမယ် okay ဒါ render လုပ်ချင်ဒီကနေသွားတယ်နောက် video တွေ render လုပ်မယ်ပေါ့နော်အထူးသဖြင့် animation တွေ camera တွေ animation camera တွေဘာညာတွေနဲ့လုပ်မယ်ဆိုရင်ဒီကနေသွားပြီးလုပ်ရတယ်အဲ့တော့သူတို့မှာတခုချင်းစီကိုပြန်ပြီးတော့နောက်မှပြန်ရှင်းပြမယ်ဒါကျွန်တော်ရဲ့ဟိုအရင်ဒီ5လောက်ထားတဲ့ file တွေမှာတကယ် working အလုပ်လုပ်နေတဲ့ file တွေတင်ထားပြီးရရှိရဲ့အဲ့ဟာတွေမှာသွားကြည့်ရင်တော့အချက်ချင်းသိရလိမ့်မယ်ပေါ့နော်ဒါကတော့ကျွန်တော်ဒီစာအုပ်ကြီးကိုဖတ်ပြပြီးတော့real life မှာပြန်ရှင်းပြတဲ့သဘောမျိုးနဲ့ပဲပြောပြလိုက်တာ alright ပြီးဆိုရင်ကျွန်တော်တို့ဒါ video ပေါ့နောက်တစ်ခုကတော့ render queue ကကိုက render တွေကိုဒီထဲကိုစရင်းနဲ့တို့လို့တို့ထားလိုက်တဲ့သဘောပဲပြီးတော့မှကိုရုံးကနေပြန်လို့ပဲဖြစ်ဖြစ်ညအိတ်ခန်းဒီလိုပဲဖြစ်ဖြစ်အဲ့ဟာအကုန်လုံးကို render တစ်ခါတန်းချစေခြင်းနဲ့ဆိုရင်ဒီလို queue တွေကိုထည့်ပြီးတော့လောက်တာပေါ့နော်ကျွန်တော်တို့ batch render လို့လည်းခေါ်လို့ရတယ်အဲ့ဒါပုံစံမျိုးလိုပဲနော်ဆိုတော့ okay ဒါကဒီ render အကြောင်းလေးကိုပြတာအဲ့ဆိုရင် asset ကိုကြည့်အောင် asset မှာဘာတွေပါလဲ asset မှာဘာတွေပါလဲဆိုတော့ဒီမှာ asset ကိုနှိပ်လိုက်မယ်
okay ဒီမှာဆိုရင်ဒီ5ရဲ့ asset ပေါ့နော်အကိုလုံးကmaterial တွေကြည့်လိုက်မယ်ဆိုရင်အားလုံးပေါင်း2036ခုရှိတယ်အဲ့ထဲမှာ pro တွေပါမယ် free တွေပါမယ် okay ဆိုတော့နောက်ပြီးရင်ဒီကောင်လေးဒီ PPR material တွေတုံးထားတယ်သူမှာပါတဲ့ material တော်တော်များများအသုံးဝင်တယ်အလုပ်ဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးတွေexplore လုပ်ကြည့်မှရမယ်ဘယ်ကောင်ကဘယ်ထဲမှာပါလဲကိုကတခြားတီးသန့်သွားပြီးတော့တစ်ခုချင်းစီသွားပြီးရွေးမယ်ဆိုရင်လည်းသွားပြီးရွေးလို့ရတယ်နော် plastic ဆိုရင် plastic ဘယ်လိုမျိုးစားတွေနဲ့ရှိတယ်လဲဟဲ့လားဒါလေးတွေကို explore လုပ်ထားမှာကိုတကယ်အသုံးမဲ့ချိန်ကြရင်ဘယ်ကောင်ဒီဘယ်နားမှာရှိလဲဆိုတော့ကြည့်လို့ရမယ် okay ဆိုတော့ဒီ asset မှာ material အပြင်ပါတယ်ဆိုတော့ model ဆိုတာပါတယ်နော် model မှာဆိုရင်ကျွန်တော်တို့ဒီမှာမျိုးစုံပါတယ်နော် model မှာဆိုရင်ကျွန်တော်ဘယ်နှခုလောက်ပါလို့ဆိုရင်9000 plus 9156 models အဲ့ဟာတွေက free တွေပဲလားဆိုမဟုတ်ပါဘူးpro version တွေပါမယ်နော် pro version တွေပါလိမ့်မယ်pro တွေကကြတော့ pro account ရှိမှာပဲဝယ်လို့ရမယ်နော်သုံးလို့ရမယ်အဲ့လိုမျိုးမဟုတ်ဘူးဆိုရင်တော့ free version ကိုပဲသုံးရမယ် okay ပြီးရင်နောက်တစ်ခုပါလဲဆိုတော့ particles တွေပါမယ်particles မှာကျွန်တော်တို့73 particle ပါမယ်ပေါ့နော်အဲ့ထဲမှာ dynamic အကုန်လုံးဒီ dynamic တွေဖြစ်တယ်လှုပ်ရှားနေရပါတော့မီးတွေရေတွေဟလာမီးပန်းတွေအထူးသဖြင့်အဲ့ဟာမျိုးလေးတွေနောက်တရွက်တွေကြာတာတွေနော်အဲ့ဟာလေးတွေဒီparticles တွေဖြစ်တယ်သူတို့ကိုလည်းကိုလိုအပ်ရင်လိုအပ်တယ်လို့သုံးဖို့လိုအပ်လာလိမ့်မယ်ဆိုတော့ဒါဒီဘယ်ထဲမှာရှိလဲဆိုရင် asset panel ထဲမှာပဲရှိမယ်နော်ဒီကနေသွားပြီး browse လုပ်လို့ရမယ် access လုပ်လို့ရမယ် okay ဆိုတော့ဒါဒီ asset panel အဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီမှာ import ပေါ့နော်ဒီမှာဆိုရင်တော့ import ကိုကတခုခု file တခုခု import လုပ်ခြင်းဒီကနေသွားပြီးတော့သွားပြီး import လုပ်လို့ရမယ်เนาะ okay ဆိုတော့ပြီးရင်ဒီဘက်ကဟာ file အဲ့တော့ဒီဘက်မှာဆိုရင်ကျွန်တော်တို့ recent project ကိုတွားမလားဟာလားเนาะနောက်တစ်ခုက mask လုပ်မလားဘာညာတွေဒီ file ထဲမှာရှိမယ် edit ထဲမှာတော့ကျွန်တော်တို့ဒါလေးတွေကိုတစ်ဖြည်းဖြည်းချင်းဒီဝင်ပြီးတော့ကြည့်ပါ view မှာဆိုရင်ဘယ်ကောင်ကဘယ်လိုပေါ့နော်သူကကျွန်တော်တဖြည်းဖြည်းနဲ့ကျွန်တော် project ကိုပြောနေရင်းနဲ့မှတခြားအပိုင်းတွေပြောနေနေအသေးစိတ်ပြန်ပြီးပြောပြသွားမယ် okay ဆိုတော့ဒါကပုံမှန်တိုင်းပဲ file menu ကတော့ဒီလိုပဲရှိမယ်နောက်ဆုံး setting တွေပါညာဆိုရင် preference တွေမှာတွားပြီးတော့ကျွန်တော်တို့ပြင်လို့ရမယ်ပေါ့နော် okay ဆိုတော့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ user interface ပေါ့နော် overview ကဒီလောက်ဆိုရင်ဒီ user interface overview ကပြီးသွားပြီအဲ့တော့နောက်ဆုံးမှာပါပြန်လဲဆိုရင် workflow အဲ့တော့ workflow ကမကြည့်အောင်နော် workflow ကတော့ဒါရုပ်ရှင်ပါတယ်ကိုက SketchUp user ဆိုရင် SketchUp ကို direct တန်းပြီးတော့ 3D5 ကနေတန်းပြီးဖွင့်ပေးလို့ရမယ်ကျန်တဲ့ format နဲ့ကျန်တဲ့ software တွေသုံးတဲ့သူတွေဆိုရင်တော့စောစောကျွန်တော်ပြောတဲ့ workflow ဆိုတဲ့ထဲကိုတွားပြီးတော့ converter တွေကို download လုပ်ရပါလိမ့်မယ်အဲ့တော့ install လုပ်ပါပြီးဆိုရင်ကျွန်တော်ဟိုဖြစ်ပေါ့ဆိုတော့ okay ဒါပြီးပြီဆိုရင်သူ့ရဲ့ workflow ကဘယ်လိုလေးလဲဆိုအကြမ်းမြင်ပြောပြမယ်နော်အဲ့တော့ပထမဆုံးဒါလုပ်တဲ့ဟာအကြောင်းမပြောနော် workflow ဘာပြီးရင်ဘာလုပ်ဆိုတဲ့ဟာလေးကိုအကြမ်းမြင်ပြောမယ်လိုအပ်တဲ့ software converter တွေကတော့ download လုပ်ရမယ်ပြီးပြီဆိုတော့သူထဲမှာပါလာတဲ့ synchronize button လေးလုံးမယ် file ဝင်လာပြီဆိုတာနဲ့ပုံမှန်အဖြစ်သူက auto exposure on ထားပြီးသားဖြစ်တဲ့အတွက်ဗရင်းပေါက်ရှိတဲ့ဟာမျိုးဆိုရင် auto ဒီလိုမျိုးလင်းနေလိမ့်မယ်တကယ်လို့ပိတ်ရက်ပေါ့နော်ဘာတကယ်မှဘာအလင်းမှမဝင်နိုင်တဲ့ဟာတွေနဲ့လာမယ်ဆိုရင်တော့အမဲအောင်ဖြစ်နေလိမ့်မယ်ပေါ့နော် okay အဲ့ဒါရပြီဆိုရင်အရင်ဆုံးဘာမှမလုပ်သေးကျွန်တော်ဒီ environment ပေါ့နော်အဲ့ဟာကိုဒီ auto exposure on မလားဟာလား environment setting လေးတွေကိုချိန်ရမယ်ပထမအောင်ဆုံးအဲ့ဒါပြီးမှကျွန်တော်တို့ဒီကျွန်တော်တို့ model ထည့်မှာလားဟာလားတခြားတော့model လေးတွေကိုလိုက်ထည့်လို့မယ်ပြီးရင် lighting တွေထည့်မယ်နော် lighting တွေထည့်မယ်နောက်ဆုံးဘာဖြစ်မလဲဆိုရင် lighting တွေထည့်ပြီးဆိုတော့ material adjust လုပ်မယ်နော် material adjust လုပ်မယ် lighting ရဲ့အနေထားပုံမူတည်ပြီး material ကိုကျွန်တော်တို့ကအဲ့ကျမှ precise ပို့ပြီးဖြစ်မြင်ရမယ်အဲ့တော့ material ကလည်းကျွန်တော် access ထဲမှာရှိပြီးသားဟာတွေကိုသုံးလို့ရတယ်ကိုယ့်ကိုပါလာပြီးသားဟာကို adjustment ပြန်လုပ်မယ်ဆိုရင်ရတယ်
okay အဲ့ဒါပြီးဆိုရင် camera တွေ set up လုပ်မယ်เนาะ camera set up လုပ်ပြီးသွားပြီဆိုရင်ဘာချိန်ရမလဲဆိုရင်เนาะ post processing ကိုချိန်မယ် post processing ဆိုတာကကျွန်တော်တို့ဒီဘက် panel မှာပါလာတဲ့ဟာเนาะ post processing ကိုဒီဘက်မှာတွားပြီးချိန်လို့ရမယ် okay အဲ့ပြီးရင် lens effect တွေဟလာ dome mapping တွေချိန်ပြီးတော့ဒီ 3D scene ကြီးကိုပြင်မယ်ပေါ့ပြီးရင်ခုနလို lens effect တွေထည့်မယ်เนาะ bloom တွေ lens flare တွေเนาะပြီးရင် contrast တွေ saturation တွေလည်းချိန်လို့ရမယ်ပြီးရင်လိုအပ်ရင် LUT တွေကစားပေးမယ်အားလုံးပြီးသွားပြီဆိုရင် ready to render ပဲအဲ့ခါကျရင် render လုပ်မယ် render တရားဆောစောပြခဲ့တဲ့အတိုင်း render နှိပ်မယ်ကိုလိုချင်တဲ့ resolution ကိုရွေး okay အဲ့တော့အဲ့ထဲမှာကျွန်တော်ဒီမှာ render queue ကိုတုံးတဲ့အကြောင်းကိုကျွန်တော်တစ်လက်စားတယ်နောက်ကြရင်တစ်လက်စားတယ်ပြောပြမယ်နော်နောက်ကြရင်ပြောပြမယ်အဲ့ဒါပြီးဆိုရင် video ဆိုရင်လည်း video output ကိုဘယ်မှာသိမလဲလား animation တွေကိုဒီထဲမှာပဲအကုန်လုံးလုပ်လို့ရတယ်ဒါရသွားပြီဆိုရင်ကျွန်တော်တို့ဒါ file နဲ့ပဲပြီးပြီပေါ့နော်အဲ့တော့ဒါက file ကိုစပြီးထည့်လိုက်တဲ့အနေထားကနေ procedure လေးတွေပေါ့နော်ဘာပြီးရင်ဘာလုပ် input ဘာလုပ်ဆိုတဲ့ဟာကိုအစင်လိုက်ပြောပြပေးတယ်ဟာ okay ဆိုတော့ဒါရပြီဆိုရင်ကျွန်တော်ဒီခေါင်းစဉ်3ခုအောက်ကပြီးသွားပြီပေါ့နော် quick start ရဲ့ interface overview ရဲ့ workflow အကြောင်းပြီးသွားပြီဆိုရင်နောက်တစ်ရက်မှာနောက်တစ်ပိုင်းမှာကျွန်တော်ဘာပြောမလဲဆိုတော့ဒီ user guide အကြောင်းပြောတော့မယ်နော်အဲကြတော့မှ view တွေဘာလုပ်လဲ model တွေကဘာဖြစ်လဲဟလာ material ကဘယ်လိုလုပ်ဆောင်လဲ environment မှာဘာတွေပါလဲ effect တွေမှာဘယ်လိုသုံးရလဲနော်ဆိုတော့ animation path တွေဘယ်လိုသွားမလဲ vegetation tools တွေနောက်ဆုံးဘယ်အထိပါမလဲဆိုရင် widget ပေါ့နော် widget တွေကိုဘယ်လိုသုံးမလဲဆိုတဲ့ဟာတွေအထိပဲကျွန်တော်ပြောသွားမယ်အားလုံး okay ဆိုတော့ဒါလေးတွေကိုကျွန်တော်ဒီဒါကြီးပိုင်သွားရင်စာအုပ်ကြီးအကုန်ဖတ်လိုက်ရတူပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီ D5 ရဲ့ basic နဲ့ essential knowledge တွေဒီစာအုပ်ရဲ့အပြည့်ရတဲ့ပုံစံမျိုးဖြစ်သွားပြီကြံတဲ့ကိုယ့်အကူစမ်းသပ်တဲ့အပိုင်းကတော့ကိုယ့်ရဲ့ experience နဲ့စူးစမ်းမှုနောက်တစ်ခုကအမြင်ရှိမှုနောက်တစ်ခုကများလုပ်မှုပေါ့နော်အဲ့လိုမျိုးပေါ်မူတည်ပြီးတော့တယောက်နဲ့တယောက်ကွာသွားလိမ့်မယ်ပေါ့နော်ဒီ value quality okay ဆိုတော့ဒါဆိုရင်နောက်တစ်ရက်မှာပဲကြံတဲ့အပိုင်းလေးတွေကိုဒီဆက်ဖက်အောင်ဆက်သွားမယ် okay ဒီနေ့တော့ဒီလောက်နဲ့ပဲရက်လိုက်မယ်နော်